ကမ္ဘာကူလာသမဂ္ဂမူရစ်ဆေးဝါးနဲ့ပြည်မှုဆိုင်ရာယုံ UNODC ကမြန်မာနိုင်ငံနဲ့ပတ်သက်တဲ့မူရစ်ဆေးဝါးထုတ်လုပ်မှုအခြေအနေကို2019ခုနှစ်ဇန်နဝါရီလ17ရက်နေ့ကအစီရင်ခံစာတစ်စောင်ထုတ်ပြန်ခဲ့ပါတယ်2018ခုနှစ်မြန်မာနိုင်ငံအတွင်းဘိန်းဆိုင်ပြိုမှုစစ်တမ်းကောက်ယူခြင်းအမိနဲ့အစီရင်ခံစာကိုထုတ်ပြန်ခဲ့တာဖြစ်ပြီးအဲ့ဒီအစီရင်ခံစာထဲမှာဆိုရင်မူရစ်ဆေးဝါးထုတ်လုပ်မှုဟာတိုင်းသာလက်နက်ကန်အဖွဲ့အစည်းတွေထိန်းချုပ်ထားတဲ့ဒေသတွေထဲမှာစိုက်ပျိုးထုတ်လုပ်မှုပုံမှန်မြင့်မားနေတယ်လို့ဆိုထားပါတယ်။အဲ့ဒီထုတ်ပြန်ချက်နဲ့ပတ်သက်လို့ကချင်လွတ်လပ်ရေးအဖွဲ့ KIA အပါအဝင်တိုင်းသာလက်နက်ကန်တော်လှန်ရေးအဖွဲ့အစည်းတချို့ကအစီရင်ခံစာအပေါ်ပြန်လည်ထုတ်ပြန်ပြောဆိုမှုတွေရှိခဲ့ပါတယ်။ကျွန်တော်တို့ဘက်ကနဲ့ကြည့်မယ်ဆိုလို့ရှိရင်တော့သူတို့ရဲ့အစာဝဲလောက်တာကတော့တကယ်လက်တွေ့အခြေအနေပေါ့နော်မေးပြမှာသူတို့ကမရောက်ဘူးလို့ကျွန်တော်ပြောလို့ပါတယ်အဲသူတို့ပြောတာက UN ကဒီအပြည်ပြည်ဆိုင်ရာနိုင်ငံတကာလက်ခံတဲ့ဒီနှီးစင်တဲ့ကျွန်တော်တို့စာဝဲလောက်တာဖြစ်ပါတယ်ဆိုမှသူတို့ကတော့ပြောထားတာတော့ရှိပါတယ်မှန်မှာပါဒါလည်းကျွန်တော်တို့ကဘာမှငြင်းထုတ်စရာတော့မရှိဘူးဒါမဲ့တကယ်လက်တွေ့ဒီမင်းပြမှာရောက်ပြီမှလစ်လာတာတော့ကျွန်တော်တို့ကမသိရဘူးအဲ့ဒါကြောင့်ဒီကိန်းကနန်းဒီဒေတာတွေကလွှဲချော်သွားတယ်လို့ကျွန်တော်တို့ပြောလို့ပါတယ်ခုနပြောလို့ KA အုတ်ချုပ်တဲ့နေမင်းမှာဘင်းခင်းတွေအများရှိတယ်ဆိုတာကတော့တို့လက်တွေ့စီးနေတော့အဲ့ဒီကတော့ရေးမှာမဟုတ်ဘူးလို့ကျွန်တော်ပြောလို့ပါတယ်UNODC အနေနဲ့အောက်ခြေအထိကွင်းစင်းလေးလာမှုမရှိဘဲတဦးတယောက်တစ်ဖွဲ့ရဲ့အစီရင်ခံစာကိုယူကာထုတ်ပြန်ထားတဲ့အစီရင်ခံစာဖြစ်နိုင်တယ်လို့ KIA ကသုံးသပ်ထားပါတယ်။ဒုတိယအချက်နဲ့ကျွန်တော်ပြန်ပြောလိုတာကတော့သူတို့သုံးနေတဲ့ data တွေကဒီမြန်မာနိုင်ငံရဲ့ data တွေများဖြစ်မလားပေါ့နော်အစုရဲ့ data များဖြစ်မလားပေါ့ကျွန်တော်ကတော့အဲ့လိုပဲအဲတင်းယူဆမှုတွေတော့ရှိပါတယ်။ဘာကြောင့်လဲခုနပြောသလိုသူတို့ကိုယ်တိုင်လည်းဒီမီပင်မှာအဲစာဝေးလုပ်တာလေ့လာတာကျွန်တော်တို့မတွေ့ရဘူး။ဆိုတော့အဲ့ဒီ data ကတော့အဲဒီမြန်မာနိုင်ငံအဲဒီမူရစေဝါတက်ဖြည့်ရဲကော်မတီဒီဌာနဒီရဲ့ data တွေများသုံးသလားပေါ့နော်။အဲ့လိုအဲကျွန်တော်တို့သုံးသပ်မိတာပေါ့။ UNODC ကထုတ်ပြန်ထားတဲ့အစီရင်ခံစာအပေါ် KIA ကပြီးခဲ့တဲ့ဇွန်လ26ရက်နေ့ကစစ်တမ်းတစ်ခုပြန်လည်ထုတ်ပြန်ခဲ့ပြီးထုတ်ပြန်ချက်နှစ်ခုရဲ့ကွာဟချက်တွေနဲ့ပတ်သက်ပြီးတော့ဗိုလ်မှူးကြီးနော်ဘူးကအခုလိုဆက်ပြောပါတယ်။သူတို့ကတော့ KA အုပ်ချုပ်နေမှာဘင်းခင်းတွေအများရှိတယ်ပူရှိတယ်လို့ပြောထားတာပေါ့ကျွန်တော်တို့ကတော့ KA နေမှာ KA ထင်းချုပ်တဲ့နေမှာမူဒီဘင်းခင်းတွေမရှိဘူးလို့ပြောထားတာရှိတာကတော့ဒီတက်မတော်ရဲ့တက်စခန်ပတ်ဝန်းကျင်မှာရှိတယ်နောက်ပြီးတော့တမတော်လည်းအောက်ခံဖြစ်နေတဲ့ဒီပြည်သူလူထုအုပ်ချုပ်တဲ့နေပြည်သူစစ်အုပ်ချုပ်တဲ့နေမှာပုံများတယ်လို့ကျွန်တော်ကပြောထားတာဒါကွာခချက်တွေပေါ့နော်နောက်ပြီးတော့အဲ့ဒီအပေါ်မှာသူတို့ပြန်ပြောတာကတော့ကျွန်တော်တို့ကတော့2019ရဲ့ data ဖြစ်ပါတယ်တဲ့KO ရဲ့ data ကတော့2019 data ဖြစ်ပါတယ်အဲ့ဒါကြောင့်ကွာခချက်ကတော့ရှိမှာပါပဲလို့သူတို့ကတော့ပြောတာပေါ့ရွေးနေတွေ့စီကပြောတာတော့မြန်မာနိုင်ငံမှာရှမ်းပြည်နယ်ပြီးရင်ဘိန်းဆိုင်ပြိုထုတ်လုပ်မှုဒုတိယအများဆုံးပြည်နယ်ဟာကချင်ပြည်နယ်လို့ဆိုကြပါရယ်ဒါအပြင်ချင်းပြည်နယ်နဲ့ကယားပြည်နယ်တွေမှာလည်းဘိန်းဆိုင်ပြိုထုတ်လုပ်မှုတွေရှိနေတယ်လို့သိရပါရယ်လက်ရှိကချင်ပြည်နယ်နဲ့ရှမ်းပြည်နယ်မြောက်ပိုင်းမှာဘိန်းဆိုင်ပြိုထုတ်လုပ်မှုဘိန်းကင်းဟက်တာပေါင်း1000ကျော်ရှိပြီးတော့တပ်မတော်ထိန်းချုပ်ရာနယ်မြေထဲကပြည်သူစစ်တွေရှိတဲ့နေရာမှာအများဆုံးဖြစ်တယ်လို့ဇွန်လ26ရက်နေ့က KIO မူရစ်ဆေးဝါးကင်းစင်ရေးကော်မတီကထုတ်ပြန်တဲ့မူရစ်ဆေးဝါးအစီရင်ခံစာကဆိုထားပါတယ် UNODC ရဲ့အစီရင်ခံစာမှာတော့ KIO နဲ့တခြားတိုင်းဒေသလက်နက်ကန်အဖွဲ့အစည်းတွေထိန်းချုပ်တဲ့ဒေသတွေမှာဘိန်းဆိုင်ပြိုထုတ်လုပ်မှုပုံမှန်မြင့်မားနေတယ်လို့ဖော်ပြထားတဲ့အပေါ်တိုင်းဒေသလက်နက်ကန်အဖွဲ့တွေကညှင်းဆို့ထားကြပါတယ်ဒါတော့ကချင်ပြည်နယ်တနိုင်းဒေသမှာရှိတဲ့ဘိန်းခင်းတွေကိုကချင်လူထုအခြေပြုမူရစ်တိုက်ဖြတ်ရေးအဖွဲ့ဝင်တွေကဖျက်ဆီးနေကြတာပါ
ကချင်ပြည်နယ်ရဲ့ဘိန်းဆိုင်ပြိုးထုတ်လုပ်မှုဒုတိယအများဆုံးပြည်နယ်ဟာကချင်ပြည်နယ်ရဲ့ဒေသတွင်းမှာလည်းမူရစေဝါ၃ဆွဲသူရောင်းဝယ်သူတွေကိုနေနေနာမျိုးတွေလှုပ်ဆောင်ခဲ့ကြပါတယ်။၂၀၁၆ခုနှစ်မှာတော့ကချင်ပြည်နယ်ရဲ့ဘိန်းဆိုင်ပြိုးမှုအများဆုံးဖြစ်တဲ့စစ်တုံးကံပိုက်ဒီဒေသမှာရှိတဲ့ဘိန်းခင်တွေကို ကချင်လူထုအကျိုးပြုမှုရဲ့တိုက်ဖြတ်ရေးအဖွဲ့ဝင်တွေကတွားရောက်ဖြတ်စည်းရမှာဒေသအတွင်းမှာရှိနေတဲ့ဘီဂျီအက်ဖ်နဲ့နေသားဆောင်တပ်ဖွဲ့ဝင်တွေပြည်သူ့စစ်အဖွဲ့တွေနဲ့အခြေတင်ဖြစ်ပြီးတဲ့နောက်ဘိန်းခင်တိုက်ဖြတ်ရေးလုပ်ငန်းတွေရပ်တန့်သွားခဲ့ရပါတယ်။အဲဒီနောက်ပိုင်းမှာတော့ကချင်ပြည်နယ်အတွင်းမူရစေဝါ၃ဆွဲမှုရောင်းဝယ်မှုတွေပုံမှန်များပြားလာတယ်လို့ကချင်ဒေသခ
Jinaya, over Gamble, eh, one more bet. My Puma, poor about ever. Where are Puma, Luke, what about? Jin, I don't mean Jinna with my rock. Blue, say, I need a one more way at the ten, Jinna, where are a quarra, Nene quarra about. Two shot one about. One more, my war, cool. No, or chop this here, put the lawn at air. Hello, the boozing, one more got the town of my shiton beyond. Jerome Michina Pemaro, not on Yam Chitwa. I'm a quadra. The two mocho Lucia port in Lampo Matuma drew a string, the say to the string at the go, the diamond me Jima Saitara Hadibano, the new the Amya or Mia, which no rudy, Tushia. Muy Seva Dunsemu Pumiala de Saga, a Chong Yingaro, no Kushi de Lumina, the Kuaro, Muy Seva Dunsera, Macombu, Sago, Punyabemu, Anede, the Chong de Mayo, Yong de Mayo, Apin Mayo, the Utsu Puet Dama, the Muy Seva Dunsera, Macombu Sago, Ludang, Zictema Suene, or Punyabemu, Luyam. จ้าเปียมุ้ยเสวาตองเสวาตาไตเผ็ดตูเรอเฉินๆจ้าปูบ้องลุ้งส่องยามาแลอาเนมุเรชินิเดอะตั่วลุสู่จ้าบาเรนอกติเชกะดิมุ้ยเสวานินเนเยลุงงานสินเดอะเลตาฮันเชมิงิเดคาจ้ารออะฮันเชมิงิเดคาจ้ารออะดิจาลุเตเนียดิเนเมียเดลุทินเดเลอะจองโลดิงวยกงเจ้จ้ารอเมียเดจูซอจูซาจ้าบาเรดาเมทิยอมมุมารอเดอะอาเนมุชิเดลุจโนอะมินเด อาตองคนไซจูซาลุ้งส่องเกจาเรลุสู่จาบาเรจโนดิจโนบูฮูมุยอะทูมุยเมชิเรฉิงจารอตอตอลุตอตอเลโกซัวเนยางเวผอกามอกอตองซวยมอกอโกตอตอเลซัวราอะคูจารอเมชิตะลอเมชิเมชิบุลุลงวะโกเปียวนายดิมุยเสวามะตัดเพ็ดดอบูซวยคุณาจโนเปียวดะลุเวจโนกะเฉนมิวาตากะเฉนมิวริจารอตันตายี มาเว้ตุ้ยรอดไม่จริงไปเยกระเช็นสุราเลยเพียงไม่สนใจเราก็เช็มอยู่ได้เลยจ้ะรออภิวบ้าก็ไม่เด็ดอภิวบ้าดีไม่เด็ดมีเพียงเด็ดเด็ดพี่รอดถ้าจะมุดีมุ่ยสวามาตัดเพียรดอกบุษย์ตัวเด็ดตัวเล็กกูว่าไม่ตุ้ยวันเสียบ่เนาะไอ้มีเพียรเนี่ยจ้ะเราก็ถ้าจะมุลุ่มมาลุ่มมาเพียรเด็ดอ่ะเพียรเด็ด กระเช่นลุลายเผยแค่อุณหภูมิในตะช่างกุยกุ้งจะต้องคุณเนี่ยมุ่ยเสวะป้าเปียวยี่กอมติโกซาเต็มเพื่อสิเคปีโร่ตรวจเทงเจ้าอยากเดต้าเรามามุ่ยเสวะใจเพื่อเช่นเพียงผิวยางชาตุเรโกอภิเบเช่ต้องสวยตุเรโกเปลี่ยนเลยปีโร่ผิวเปลี่ยนไปยี่ลงงานเรโกและลูกสองเคเรลุสู้จ้าบาร์เรและชีอันนี้ใจอยากกระเช่นบีเนี่ยจวนดำกันในงานเนี่ยอวมมุ่ยเสวะทั่วโลกยางชาต้องสวยมุ่ยมีอาเปียนลาเรจ้วยในงานเนาะสุยานี่เนี่ยมุ่ยเสวะใจเพื
ြုထားပါတယ်။
아디가로 다 디 무유 세와 닝닝데 니야마로 빙사이다고 빙사이다고 저러 닝닝야메 나베 공도에다 닝닝야메 나베 동서에다 닝닝야메 에디 동묘고 닝닝야마고 에러 피다가 발레스루신 디기사리아 오 사이드 루신 공도에 루시데 영월에 루시데 영월에 루신 동서에 루시데 동서에 루신 영월에 루시데 영월에 루신 사이트에 루시데 사이뷰에 루시데 디 동쳇가 동우 동플레 다지야 아두루 도안이라고 아두루 도안이라고 네 다자음도 디아가 디 사이다요 영구의 포가다요 동서에다요 동묘 주동구 드칭대마 답시야마 드칭대 답시불로다 ကချင်ပြည်နယ်မှာ banking hectare 6900 ကျော်ရှိပြီးတော့ရှမ်းပြည်နယ်မြောက်ပိုင်းမှာတော့ hectare 3100 ကျော်ရှိတယ်လို့ KOE ရဲ့မူရစေဝကင်းစင်ရေးကော်မတီကထုတ်ပြန်ထားပါတယ်။အဲ့ဒီထုတ်ပြန်ချက်ကိုဇွန်လ 26 ရက်နေ့မှာကြားရောက်တဲ့အပြည်ပြည်ဆိုင်ရာမူရစေဝတိုက်ဖြတ်ရေးနေ့မှာထုတ်ပြန်ခဲ့တာဖြစ်ပြီးကချင်ပြည်နယ်နဲ့ရှမ်းပြည်နယ်မြောက်ပိုင်းမှာရှိတဲ့မြို့နယ် 19 မြို့နယ်အတွင်းကဘိန်းဆိုင်ပြိုထုတ်လုပ်မှုအခြေအနေနဲ့ဒေသတွင်းမူရစေဝအခြေအနေတွေကို လေ့လာပြီးတော့စစ်တမ်းတွေကောက်ယူခဲ့တာဖြစ်တယ်လို့ဆိုပါတယ်။အဲ့ဒီထုတ်ပြန်ချက်အရ UNODC ရဲ့ဇန်နဝါရီလကထုတ်ပြန်ခဲ့တဲ့ထုတ်ပြန်ချက်နဲ့ကွာခြားမှုတွေရှိနေပါတယ်။ကချင်ပြည်နယ်အတွင်းဘိန်းကင်းစိုက်ပျိုးဧရိယာတွေနဲ့နေရာဒေသတွေကွဲလွဲနေတယ်လို့ဆိုပါတယ်။ UNODC ရဲ့အစီရင်ခံစာမှာ KO ထိန်းချုပ်ရာနေရာတွေပြည်သူစစ်တွေနေကြားဆောင်တပ်တွေထိန်းချုပ်ရာဒေသတွေမှာဖြစ်ပြီးတနိုင်းရှင်ဘွေရန်စတုံးနဲ့ကံပိုက်ဒီဒေသတွေမှာဒါမကပူတာအုံနဲ့စွန်ပရာဘွန်းဒေသတွေမှာလည်းစိုက်ပျိုးနေတယ်လို့ပါရှိပါတယ်။ ရှမ်းပြည်နယ်မြောက်ပိုင်းနမ်ခမ်းကုတ်ခိုင်ကွန်လုံတန့်ရန်နဲ့လာရှုဒေသတွေမှာလည်းစိုက်ပျိုးလျက်ရှိပြီးပန်းစီပြည်သူစစ်ကောင်းခပြည်သူစစ်လုံထံပြည်သူစစ်ရှောက်ဟော့ပြည်သူစစ်ကွန်လုံအထူးတိုက်ခိုက်ရေးရဲတပ်ဖွဲ့ကကွန်လုံပြည်သူစစ်မုံစီပြည်သူစစ်နဲ့တန့်ရန်ပြည်သူစစ်အစရှိတဲ့ပြည်သူစစ်နယ်မြေတွေမှာစိုက်ပျိုးထားတယ်လို့ KAO ကဆွတ်ဆွဲထားပါတယ်။အဲ့ဒီဆွတ်ဆွဲခြင်းနဲ့ ပတ်သက်ပြီးတော့တမရတော်သတင်းမှန်ပြန်ကြားရေးအဖွဲ့အတွင်းရေးမှုဗိုလ်မှူးချုပ်ဇော်မင်းထွန်းကထောင်960ခုနှစ်က မူရစေဝပြဒနာဟာအနာဂတ်ဖက်ဒရယ်ပြည်ထောင်စုတိဆောက်ရေးမှာအဟံတာတစ်ခုအနေနဲ့ရှိနေတယ်လို့လက်ရှိဖြစ်ပွားနေတယ်လက်နက်ကိုင်ပဋိပက္ခတွေနဲ့လည်းဆက်ဆက်မှုရှိနေတယ်လို့ဆိုကြပါတယ်။ဟန်ချက်ညီညီနဲ့မူရစေဝကိုထိရောက်စွာမနှိမ်နှင်းနိုင်ရတာဟာလည်းပြည်တွင်းငြိမ်းချမ်းရေးနဲ့ဆက်ဆက်နေတယ်လို့ဆိုကြပါတယ်။မူရစေဝတွေဟာတိုင်းဒေသနဲ့ကိုင်တွေရှိနေလို့ဒီတရားဥပဒေစိ
ဒီနေ့မြန်မာနိုင်ငံရဲ့ငွေစေတိုက်ပြည့်ရေလုပ်ငန်းတွေကိုဆောင်ရွက်ဖို့လိုအပ်နေတယ်လို့ကျွန်တော်ကမှတ်ချက်ပေးထားတာရှိပါတယ်ဆိုတော့ခုနပြောလို့ဖေဒရယ်ပြည်ထောင်စုတို့ကျွန်တော်တိုင်းဒေသအားလုံးလည်းကျွန်တော်တို့တင်းကြီးတင်းကြီးထဲနဲ့ငွေစေဝါတိုက်ဖြတ်တော့ဒီကျွန်တော်မြန်မာနိုင်ငံရဲ့ငွေစေဝါအတော့ဒီကိစ္စကမှဖြစ်ပါတယ် တိုင်းသားတွေအနေနဲ့သူတို့ရဲ့ပြည်နယ်သူတို့ရဲ့ဒေသတွေကိုဗဟိုကနေစီမံအုပ်ချုပ်မှုမျိုးနဲ့မဟုတ်ပဲဖက်ဒရယ်ပြည်ထောင်စုလိုမျိုးကိုပိုင်အုပ်ချုပ်ခွင့်ကိုကြမ္မာကိုဖန်တီးပိုင်ခွင့်စတဲ့တန်းတူအခွင့်အရေးတွေကိုရမယ်ဆိုရင်ဒေသအတွင်းတရားဥပဒေစိုးမိုးရေးကနေတဆင့်ငွေရေးစေဝါပပျောက်သွားအောင်အားတက်သရောလှုံ့ဆော်သွားနိုင်မယ်လို့ဆိုကြပါတယ်ရှင်